Yang kong ba sui ye na ha bi a pai sat thon khate sa niao ao twin ni mon no phin pai ni di taung sa nai pein ku ywa tu ywa da lo di tet tet sit sit su pyon yan ni chai pya nyu nyu taung lan chi mya di phyu lwa lwa ni mon mya ko ma long ta long phan chong yit tai cha lien phan yi lai kle ro nai a yai thin ywe ni mi tu dai chi mo phwe hla ba ni do le ကန်းဆန်းနိုင်ရှိနေကြသူအားလုံးတို့ကမြည်သူညစိတ်ဝင်စားမှုမပြုကြသူတို့သည်အသားမဲမဲပိုက်ရွှေရွှေနဲ့အတန်ခွဲကြီးဖြင့်ဟစ်အော်စုပူရင်းတဲပြင်ပေါ်၌ပေါက်ဆာပေါက်ဆာရှောက်နေသောလူဝကြီးတယောက်ကိုကြောင်ရွံစွာချီနေကြ၏ကြီးကျယ်သောလူကြီးတယောက်သိဆုံးမှုနှင့်ပတ်သက်၍ထိုလူဝဝအရာရှိကြီး၌ခေါင်းကိုဆင်းနှင်းပြီးသောကြီးမားသောပြည်တော်ဝင်ကြီးကြားရောက်နေ၏ထို့ထက်ပူရီဆိုသည်ကတရက်ခန့်သည်မိမိတို့ကိုလုံးဝမကြောက်ရုံမကမိမိကိုပါချိန်ချောင်လျက်ရှိ၏တကယ်သိရဲ့မှိုက်ရဲ့သူလည်းဖြစ်၏မိမိတို့ပြုကျင့်နေသည်များကိုသာသနာပြုအဖွဲ့သို့တိုင်မီဆိုနေ၏မိမိတို့ကတရားလွတ်တော်အထိသွားလင်တရက်ခန့်ကဘယင်ခံမှတဆင့်ပြီးလက်အထိသွားမည်ဆိုနေ၏ဤရဲ့ဤဒေတာမျိုး၌သာသနာပြုအဖွဲ့တို့ဤတကောဩဇာကလည်းကြည်လွန်လာ၏အစိုးရအရာရှိတို့သည်သာသနာပြုအဖွဲ့တို့၏ညွှန်ကြားရာကိုပြုလုပ်နေကြရ၏ကံပတ်မှလက်နက်ကင်များချင်ရန်လည်းညီတို့ကိုများထင်ထင်သောမျက်နှာဖြင့်ရဲရဲရင်ရင်စင်နာသောတရခံပိန်ကူးအပြူမကြီးကိုလမ်းမြင်ရ၏အရာရှိကြီးသည်ယခင်ယခင်တရခံများကဲ့သို့ပင်ပိန်ကူးမကြီးကိုလက်ထိတ်ခတ်ခေါ်သွားခြင်း၏တောင်မြင်ပေါ်၌လှိမ့်ကန်တနတ်တင်နှင့်ဆောင်ဖဖို့ကြောင်ဆွဲလွဲပြီးမော်တော်ထဲချမော်တော်ပေါ်ရောက်၍ကန်းကခွာသည်နှင့်ပိန်ကူးမကြီးကိုမော်တော်ဝမ်းထဲ၌ထား၍ဝီလစ်စလစ်ကျွ၍မြော့သွားအောင်မိမိတို့လူစုတယောက်တည်းအမှုစင်စင်ဆစ်လိုက်ခြင်းအတင်းအပြစ်ပေးပြစ်လိုက်ခြင်းတို့တော့ယခုမှဤသို့မလုံးရဲ့ရွာလူကြီးများနှင့်အဖော်မိန်းမတွေမပါရင်ဤကြီးထွားသောတရခံမကြီးကမလိုက်နိုင်ဟုဆိုနေသောကြောင့်ရွာလူကြီးများနှင့်အဖော်မိန်းမတွေကိုပါယခုကဲ့သို့စောင့်ခေါ်နေရခြင်းဖြစ်၏ကျွန်မမပြေးဘူးနော်ကျွန်မတမင်လာပြီးအဖမ်းခံပြီလားရှင်တို့ကျွန်မကိုလက်ထိတ်ခတ်မခေါ်နိုင်ကျွန်မနားလေတရခံမကြီးသည်ဤတို့ပြောဆိုပြီးမှလက်ထဲ၌ပါလာသည့်သွေးရဲရဲပေကျက်နေသောတားကိုညီကြီးပေါ်သို့ပြစ်ပေါက်ဆိုက်ပေးလိုက်သည်ဤတို့သောနေရာမျိုးတွင်ဤမြလူလီရေးလေသောတရခံမမျိုးနှင့်တွေ့ကြုံနေရသည့်အတွက်ဖြစ်ချင်ရဖြစ်ဟုတူတေတေကိုတေတေဟုဆွန့်လိုက်လို့သောစိတ်ထားမျိုးပင်ပေါ်လာ၏သို့သောတကယ်တွေးလိုက်ပါမှာဤပူပူနွေနွေလူတက်ပြီးစားဖြစ်သောတရခံမကြီးနှင့်တူပြိုင်မစွန့်ရင်မိမိသားလည်းမဟုတ်လူမိုက်လူရန်များဖြစ်နာမည်ကျော်ကြားခဲ့သောမိမိတပည့်လူရန်ကများပင်လည်းဤတရခံမကြီးကိုကြောက်နေကြ၏တကယ်မလုံရဲပဲနဲ့တော့သွားမလုံကြနဲ့နော်ဘလားကလည်းနဲတယ်ဘလားမဟုတ်ဘူးတရားရောက်တော့အသေးအုပ်ပြီးမှအသက်ချင်းလဲသွားမယ်ဟာမကြီးတတိထားမိမိတပည့်လူရန်ကားတွေကဤတိုင်းချင်းချင်းတတိပေး၍အထိတ်ထိတ်လန့်လန့်ဖြစ်နေကြသည်ကိုမိမိကိုယ်တိုင်းသိနေရသဖြင့်ပို၍စိတ်တွန်းနေ၏ဟဲ့မြန်မြန်လာကြတော့ကွာမင်းတို့ကမင်းတို့တိုင်ခန့်လဲလဲလာတယ်မင်းသမီးနောက်ကကိုရန်တော်တွေများအောက်မိနေကြသလားဒါတရားခမ်းမှဖမ်းလာတာကွာအရာရှိကြီးသည်ကြဲလောင်စွာလှမ်းအော်လိုက်သို့သောရှောင်းလာနေကြသူတို့ကနာဟာဘီကိုမြည်တို့မြမြ мян သွားလျောင်မပြုလုံနိုင်ကြအရာရှိကြီးသည်မြည်တို့မြထူးထူးခြားခြားလှုပ်ရှားလာခြင်းမရှိတော့မိမိတပည့်များနေနာဟာဘီတို့ကိုကြည်လျက်ပို၍ရှူရှူရှားရှားဖြစ်နေတော့ကြောင့်မိမိပြုလို့တိုင်းတိတ်တိတ်ဆိတ်ဆိတ်ခံတတ်သောသဲပြင်းကြီးကိုဖွာခနဲ့ဖွာခနဲ့နေအောင်စောင့်ရည်နေထို့နောက်ကုတ်ကုတ်ရွတ်ရွတ်ဖြင့်မိမိကိုအလွန်ကြောက်ရွံ့စွာဝိုင်းဝန်းကြည့်နေကြတော့ဘဒူမင်းရွာသူရွာသားပိန်ကူးလူမျိုးများကိုညမောင်ကြုံ၍ကြည်ဒီပိန်ကူးရွာတိတ်ရှုပ်တဲ့ပိန်ကူးရွာတခိုးနှမမင်းမရွှေနေနေတဲ့ပိန်ကူးရွာအခုတည်သွားတဲ့လူကဘလို့လို့အောက်မေလဲဒီလူတည်တဲ့အတွက်နင်းတို့ပိန်ကူးရွာတရားလုံးမြေလန်ခံရမယ်သိလားရှင်အဲ့ဒီပိန်ကူးရွာဘာကြောင့်မြေလန်ခံရမှာလဲဒီမှာရှင်တို့ရဲ့အဖိုးတန်လူကြီးကိုခုခံတပ်ပစ်လိုက်တဲ့လူကိုယ်တိုင်ကကျွန်မခုခံလို့တည်သွားတာပါလို့ဝင်ခံဖြောက်ချက်ပေးထားပြီးမှဒီပင်ကူရွာကညီအလံခံရအောင်မလားရှင်စကားပြောတော့ကြည်ပြောပါဒါဟာကြောက်တတ်တဲ့ကျမတို့ပင်ကူမျိုးသားအလုံးကိုအမှန်တိုင်းတတ်တည်မလိုက်ဝင်အောင်ရှင်ချင်းချောင်းနေတာပဲဒီမှာရှင်တို့ကိုယ်တိုင်သိပါတယ်
边古月个受难好不？先弄啊拉兄弟家啦，先弄啊边古月个边古嘛个里头，没么选没么选了靠咋嘞？比如没么选了也干嘛？什么事会抓卡也被当家嘞？没样样啊没来的路歪来家嘞？比如他哭怎么样了？等路也带有嘞？啊没撇的路撇的，这里生的呢，先弄了又用嘛嘛样样三三么老不？啊哥先弄也琢磨路铺单子出来嘞，地罗呗。边姑妈话：“那人太表姐妹，一定干嘛他们家带路？边姑妈个苦干来着呢，苦皮样了，边跑了。弟母话：‘他也得，他肯定也看你的嘛，先弄办嘞，先嘛办嘞。’阿苦，先弄个怎么好办呢？那先弄吧，抽开阿妹，拿来了。男孩唯一标本书本的，他妈这个刚上没得地的，抽到边姑路苗苗边拿来啊，别大心的，也是一的。”也天说个拉到边姑妈个，这也看 B B 撇拉子眼，念了他那句，嘿，这也看嘛，这对你咋？你怕来你哪来？你啊，第一段嘞，卢金明也没压住了，俺们第一步迈路啦。俺们表呢，卢金明果然表达了，你那这句话弄对了，嘿，表来咋子？卢金明啊，提干嘛？都这这步没压把路表达了，没路咋咋的跑了。万一今年咋到边姑没有得没有打路的？马路下头面南面片，里里边边高人不要在意。但新路上来呀，又用我妈生产的六十倍。他妹妹怎么给用塞不？现在嘛，我长辈真拉毛拉毛米不得理他吧？男孩为的，也是只一面那个，叔叔先生之类，苏某道里的那表内的个对账也多看。我们娘们只问查到边古路牛肉个阿家公有意，头先男孩为的。比马歪你家的边姑没有打没有的米面一百多来来，对吗？怎么了边姑路没有的哈？这茶路没有的哈？歪我那啥的，看钱咋样嘞？看白路没有骗你家了，巴掌嘞，地咋样了？怎么了边姑路没有的天吗？他们等等我的这样有呢，过路没有的，这茶路没有的，少干那样烂家比你嘞，这是怕没有骗对心里家路。他们等等我的这样有呢，过过过哟。过着苗龙过哟，来啥钱的嘞？六片六年，这是跑的新年账路。比如，过六苗千千张银，那一天新年六月的啦，这查六苗人来追来，亏得俺来看呀路，别家来暖和路，米汤米都往往来别家账路。哎啦张，啊可的，现实少家看哪家呀啦？哎啦哟，怎么路边姑提边姑妈的呀？这地也不对米，哪来了？怎么路边姑的呀？哎哩六苗的个，现在看呀来不个？勇敢路苗青，啊，可这么骗你两户嘛？面子面，家的面，地的面了哟。好歹买那张爷爷爷爷表文的姓名没他着，大呗。男孩比表到自家老公，也许今年得比落地龙王那么来着。男孩比的，边姑自家那表的钱便宜，边姑路苗面的。男孩比一年多，八月多个啊，还我要那张衣，啊，就边姑要咋子？边姑没嘛子路面个，刚正正正表露你在，嘿，把这你来挂，大妹妹的钱送你了，买得啦。都路面了，都发表你的时候，没弄哪来路啦？这得亏讲你哈。那还为个，我表问到也是真的。明明呢，你到这边的呀个，来呀伊，这边的，这上人那还比你都要伊。嘿，这也看嘛，我找不苦的吧，我这一点衰点也没。那哈比的，咱那干过生生来几，偷偷几人，表示看那么讨厌，老板会心麻痹，糊涂的个，刚才那要来，头脑，差个呢来源，毛多不都先修大意，毛多不都这样，明晚我在地下面那边，路程怪大个来个，也可以成天，明晚我龙王不对呀，明晚的，早月半年前来后面没听，一刀片来，明晚白都要来的呢。男孩比的，明晚转苏英来，多加，毛多不都难答应，一年加到秘密路苗苗西亚都带你去，嘿，干嘛？别出别我们路嘞！阿丹念住，男孩比一做工作，奶奶跟着要个，他那电瓶上来，阿妈这买皮多嘞，到店大妈拉到，边个表妈家的，许多人都有买的吧，来加多钱买皮，这次毛多包奶，买个奶也来。偷了那干一面那个，没包的给都切片片，这家打开一，飘糊多等年度，等那干的，等那的茶，路的茶，当面包奶回家端一，
နာဟာဘီအခြေတော်နဲ့နှစ်ပေလောက်ကတွင်မျက်နှာရှိနေလေမော်တော်ဘေးတောင်ဆန်း၌ရက်နေခဲမိသောလက်နက်ကိုင်အဖို့ကန်ဆိုးလှပေ၏အဖြစ်ပြက်သည်အနှွန်လျင်မြန်လာသောကြောင့်မြည်တို့မြမြည်တို့မြမကူညီလိုက်နိုင်ကြဒီမှာရှင်လူတွေကိုကျမကိုဘာမှမတရားမလုပ်ပါစေနဲ့လို့ပြောထားတယ်မဟုတ်လားနောက်ထပ်ကျမကိုကျမဆက်ပြီးကာကွယ်ရင်အသက်ချင်းလဲသွားဖို့ဘလို့မှကျမဝင်မလေးဘူးရှင်လူတွေတကယ်လဲရင်လှုပ်ကြထိတ်တလန့်အာအတင်းနေကြတော့ပင်ကူးရွာသားများရှင်နိုင်မိမိအားအင်္ဂလိပ်စကားဖြင့်လှည့်ပြောသောနာဟာဘီကိုအရာရှိကြီးသည်ဒေါသတကြီးလှမ်းကြည့်၏ထို့နောက်တစုံတစ်ခုပြောမည်ဟုပစာဟာ၏ကျမသိပါတယ်ရှင်တို့ကရှင်တို့ကိုကုခံနေထွက်ပြေးတယ်ဆိုပြီးအလုံးစုံကျမကိုပြစ်တတ်နိုင်ကြမှာပေါ့ရှင်တို့ပြစ်မတတ်လဲဥဒေရအခုလူတတ်မှုနဲ့အစွဲခံနေရတာပဲမဟုတ်လားဘလို့များကျမတို့ပို့ပြီးထိခိုက်လာနိုင်သေးတော့တကယ်ထိခိုက်လာနိုင်တာကရှင်တို့ပဲ။ကျမကတခုခုလုပ်မယ်များထင်ငြိမ်ခံနေလိမ့်မယ်လို့တော့မထင်နဲ့။အသက်ချင်းလဲပြီးကာကွယ်ပစ်လိုက်မယ်။ရှင်သဘောပါပဲမဟုတ်လား။မိမိအားအင်္ဂလိပ်စကားဖြင့်ဆက်လက်ပြောနေသောနာဟာဘီကိုအရာရှိကြီးသည်အလွန်ခံပြင်းစွာနဲ့မျက်နှာလွှဲလိုက်၏။တဲပြင်ပေါ်သို့တတွေးပစ်ခနဲထွေးလာပြီးနောက်မိမိတပည့်များဘက်သို့လှည့်လိုက်၏။ဟဲ့ကောင်းလေ။မင်းတို့ဒီတရားခမ်းမတော့တော်တော်မလုပ်ကြပါနဲ့လို့ငါပြောထားတယ်မဟုတ်လား။ဒီလိုဖြစ်တာပဲကောင်းတယ်။ဟဲ့ဟုတ်ကောင်မင်းမေဘာကြည့်ညာလဲ။ဟိုခွေးတော့သွားထုတ်ပေးလိုက်။မင်းရိုးဤလဲတိုင်းဆက်နေမျက်နှာအောက်ပိုင်းတစ်ခုလုံးကိုအထီးခံလိုက်ရတော့အရာရှိကြီးဤလက်နက်ကန်တပီကျော်သည်။ဗစတွင်မှသွေးများစီးကြလျက်တတိမရပဲရှိနေ၏။အကိုဤဒီကောင်တတိမရဘူး။ခွေးသားကောင်းတယ်။ဒါပဲကောင်းတယ်။မဆူမပို့လို့ဒီကောင်တနတ်ကိုတင်ထားလိုက်ကြ။ပြန်မပေးနဲ့မျက်နှာကိုရေးနေလား။အတန်ကြာအောင်ဝိုင်းဝန်းပြုစုကြပြီးသည့်နောက်ထိုလူတတိယလာသည့်အချိန်၌မော်တော်ပေါ်တွင်လိုက်ပါကြရမည့်လူများအလုံးအစဉ်သင်ရောက်နေကြပြီဖြစ်၏မော်တော်ထွက်ခွာလာခြင်းအထိမင်းဝမ်းပေါ်မလားတစ်ကြီးဝါကြီးတို့ဖြင့်ပိတ်မိုးစည်းကလည်းညိုပြသောတောင်တန်းကြီးတို့အောက်တွင်တောက်ပသောဒေသမြင်ကြည်လင်သောရေလိုင်းကလေးတို့ကိုမြင်ရသည်မှာဤချိန်သည်နောက်ဆုံးချိန်ဖြစ်လေမည်လားဆောင်းမရှိအခင်းမရှိနာဆော၍ကျင်းမြောက်သောအုတ်တမန်တလင်ခင်အခန်းငယ်ကလေးထဲ၌နာဟာပြီးနေရ၏လူနေရသည်နှင့်မတူတရိတ်ဆန်လောင်ထားသည့်လောင်အိမ်ထဲ၌အထက်အလောင်ခံနေရသည်နှင့်တူ၏ဆရောက်လာကလေးကညီသူကိုမျှမတွေ့ရညီသူကမျှလည်းလိုက်မလားမင်းဝမ်းလည်းလိုက်မလားမင်းဝမ်း၏အကြောင်းကိုလည်းအစာနာမျှမကြားခဲ့ရမိမိကိုဘိန်းနှင့်လဲရှူရန်ဆန်နှင့်လဲစားရန်တကယ်ကယ်ပြုခဲ့မှုသောမိမိဤမွေတဖသခင်ဦးကြည်ဝမ်းသည်လည်းနိုင်မလာတော့ကျင်းမြောင်းသောတီးတန့်အခန်းလေးကလေးတွင်အတွေ့ပင်လည်းနိုင်နေမြုံရင်လူလောကကြီးနှင့်ကင်းကွာတကယ်သို့ရှိနေရ၏ထို့သို့ရှိရတိုင်းယင်ထဲ၌မတင်မကျရှိနေသည့်အကြောင်းကိုတွေ့၏မိသူတွေ့စေအကြောင်းတစုံတရာရှာဖွေရမည်ဟမိမိကိုမြည်ကဲ့သို့ပြုလုပ်ကြလိမ့်မည်နီသက်ဆိုင်ရာတို့သည်မိမိအားပါတခုမျှကြီးကြီးကျယ်ကျယ်စစ်မေးခြင်းလည်းမပြုအဖြစ်ပြက်တွေကိုပြောပြချင်လာတော့လဲပြောပြခွင့်မရရောက်ရောက်ချင်းနမယ်မင်းဤမိဘမင်းဤအသက်မင်းဤလှုပ်ရှားတော့အလုံးမင်းဤထို့နောက်ယောဂါဖြစ်ပွားမှုစူဆန်းရေးပါလကူဒေါက်တာကျော်သက်အားထိုးတော်ဒါနေတကွာကိုယ်တိုင်လာရောက်အဖမ်းခံပါသည်ဟူသည့်စာရန်အောင်မှလက်မှတ်ထိုးခိုင်း၏မိမိသည်ထိုးသက်ခြင်းမဟုတ်ကာကွယ်ခြင်းဖြစ်ပါသည်ဟုရှင်းပြမည်ပြုတော်အခါသာတရားယုံကစစ်လိမ့်မည်တရားယုံရောက်မှပြောဟုဆို၏မိမိရင်မှတည်ဆုံးသူကိုက်လိုက်သည့်တန်ရာရှိဒုတန်ရာကိုဆေးထည့်ရန်ဆေးရုံသို့လိုက်သွားရ၏ညမှန်တမ်းမိခဲ့မှုသောဆရာဝန်ကြီးနှင့်တွေ့ရလိမ့်မည်ဟုအာတတ်မိသည်၏ဆေးရုံသို့ရောက်သောဆရာဝန်ကြီးကိုမတွေ့ရလက်ထောက်ဆရာဝန်ဆိုသူနှင့်သာတွေ့ရ၏အကိုင်အတွေ့ရက်ဆက်ရိုင်ကြ၏ဆေးကုရန်ထံစော်ကားရန်ပြုမှုချက်ကအလေပို၏အနည်းဆုံးနောက်ထပ်၅ကြိမ်မြောက်ဆေးထည့်ရလိမ့်မည်ဟုမိမိကိုယ်တိုင်ဆရာမဖြစ်သောကြောင့်ခံမှန်းနိုင်သည့်တန်ရာကိုယခုတစ်ကြိမ်ဖြင့်လုံလောက်သည်နောက်ထပ်ဆေးရုံလာရန်မလိုတော့ဟုပြော၏မိမိယခုတစ်ကြိမ်လူတွေကိုဆက်ဆံရသည်မှာလူပြည်ဟုသည်ဆက်ဆုပ်ဖွဲ့ရအရက်တစ်ခုကဲ့သို့ဖြစ်နေ၏လူဖြစ်လာရသည်မှာဖျားသခင်၏စိတ်ဆူခြင်းကိုခံရသောကြောင့်သို့မဟုတ်ကံခေလွန်းသောကြောင့်လူဖြစ်လာရသည်ဟုထင်လာ၏အရေးကြုံနေပြီဖြစ်သောကြောင့်အာကိုရန်တွေ့တော်ရင်ငယ်စဉ်ကလေးက
咪咪个上校天天被害到，大半拉表快个，阿张家啥的张不清，不会没呀？咪咪呢，你们真没看不到，牛马外套今年也办几个追亲呢？对那样，张家比你都没事，对那样行为没呀？第二看嘛啦，第二看罗尼人，阿拉太太也是六级六高呢，哪来啦？俺都表白过没事哦。那那个上路太嘛，伊是个老庙个大扎开牙医，伊都偏南下边的，你都个庙瑞坤、表坤、张家坤没牙呗？一哭要来的，抽看转到文拉牙医，抽看来都要的呢。咪咪的，路老干净呢，现在来乖乖拉牙边都是伊。抽看来嘛，今年路老干净没面呀，路内嘟嘟的个没对呀。抽看的。要在抽场对嘛，一旦看俺的苦便宜，俺被十倍面在了，冬天打长期面个，那拉妈子可以白白来感染他伊。路外那穿那样转，俺面东北变那被许多包俺的包西，托包裹了，看他到的干呢，俺面背脸对呀伊，俺看俺转，俺看他们的脸包转，托也转，整片也到偏江的吃西。托平安个，他地下进来没得呢。谁料到咱不刚见面，这尼阿妈这尼阿都不但多拉你的个面来。啊，看转来，阿爷呢？你叔叔难受你多嘞，伢不转。你忙你的瓜多，一时时你都个打心皮问嘞。他看了你那片叔叔谁？你们说的钱多转，该你来拿皮带到照片面你的瓜，照钱样子都个，他多多问了来开在。那哈比的，伊看眼里转来，咪咪伊第一动念住你呀伊，清淡呢。他们怎么敢家的吃？伊姐姐吃他的，牛咪咪的呀到现在快呢，也得快过。阿爸阿妈转到东北伊，啥路噶啥，不啥路噶呢？爸妈咪咪吃么西？咪咪家没人嘞，爸妈偏偏来你么好？阿瞅看爸爸来来，你呀到多罗的，牛谁稀罕么多家？没老没少，爹妈到面那他边，你婶婶家牛肚羊排给多，咪咪我婶婶家伊，咪咪飘开到别地，咪咪啊，路亲戚伊都婶婶请来呀，只离开里的咯，伊都追来的呢，过伊一表母娘家，他们老的些吵得给多，包来呀伊，过年谁有来都老老开家不，老老人也老亲再开家不，吵闹。哥啊，如今如刚被他说，年年节节吃些素包，吵闹。哥啊，伢爸妈的亲老一一路路追不下去，我么家么家当素包，吵死我哥的。也可年追呀，年呀追呀，重要的给多，要么人生里面和面对面对天也没呀。哥的，弟弟看伢耍片，平常都便宜，见那有伢的都便宜，路大亲戚可有啥的都便宜。伊的老婆追下来，哥哥支援阿扎伊，哥罗内面，哥罗表面，互相便宜。他讲嘞，哥那人快些归阿娘，哥当表面得啥不拉娘个，上辈人也比的那毛板的，我没听的。但阿得了，得来撇来耍呗。露娜看到为难伊，露娜那个来来进难伊，阿不钱当钱，谁当钱？露阿的那个表叔辈钱，露辈难给伊。露娜罗个，咪咪罗露娜偏内亚的，互到婚宴个有缘，说钱在意，得错个，谁多少昂昂在意，得错个，啊你都要拿的是阿妈个，哎呀他妈今年伊得得表在意，得错个，我偏老到为了哪个上表了，格来说今年该多，年牛菩萨得在意，咪咪的，露娜阿龙罗个，老拉许多没钱的，当然阿龙个表叔开比多。每年每年，他表的选举票数开印。露娜看到文雅的高边，开门转找到三片表选开的几片印。阿苗苗叔在家的阿来电，你等谁开嘞？露娜看嘛出来开的呢，个啥鬼嘛变来亚比都选来你等咪？露娜那个也求别钱，哎呀个的那个票选单身的还为多片，变变变变，看见来来别钱，啥的那个票老不要来嘞？咪咪的南美亚松便宜，阿爷转阿娘松呢，阿娘松阿刚松，看见比南都便宜。咪咪的，一单是在那片表楼边开的，一单是在那片表叔边开的。
လူနာဟုသမျှတို့ကမိမိကိုမြင်သည်နှင့်စိတ်ကြည်လင်လာစေ၏မိမိမျက်နှာကိုတွေ့ရသည်နှင့်ယောဂသက်သာလာစေ၏မိမိသည်မိမိတာဝန်ကျနေသောလူနာခမ်းမဆောင်ကြည့်၏လူနာမဲ့အပေါင်းတို့၏အားကိုးရာပျော်ရွှင်ရာသို့ပြီးစွမ်းနိုင်သူဖြစ်၏စိတ်သက်သာမှုစိတ်ကြည်နူးမှုတို့ကိုပြီးစွမ်းနိုင်သူဖြစ်၏ယောဂ၌နိနေကြကုန်သောလူနာသည်အပေါင်းတို့၏မေခလာနှင့်သမီးကြီးဖြစ်ခဲ့၏ယခုမိမိအလဲနိုင်မှုဤသို့စေတနာထားမည်သူကိုမတွေ့ရတော့ဤနေရသည်ဆေးရုံမဟုတ်အချုပ်ခန်းဖြစ်သည်ကိုမိမိသိ၏ဆေးရုံသို့လူနာဖြစ်နေလာရသည်တန်ရာကိုစစ်ဆေးစီထန်ရန်စစ်ဆေးခံရစဉ်ခါကလည်းဆရာဝန်သည်မိမိတန်ရာကိုတာလင်မဟုတ်အသေးနှလုံးကိုပါထိခိုက်နာကြည့်အောင်ဆက်ဆံလွန်လိုက်၏ယခုဤအချုပ်ခန်းထဲသို့ရောက်လာသည့်အခါ၌ဆေးရုံမဟုတ်သည့်အချုပ်ဖြစ်ရုံတမကလူတို့ကိုချုံနောင်သည့်အချုပ်ခန်းနှင့်အတူသားကောင်တို့ကိုလောင်သည့်လောင်အိမ်နှင့်တူသောကြောင့်ပူဆိုရ၏ဤဖြစ်ဖြစ်အလုံးတို့သည်ကိုကြောင့်ထိုစဉ်ရက်ဆက်ယုံမာလာသောကိုဤမျက်နှာကြီးကိုမြင်ရလာ၏မိမိသည်မမရေရကိုနှင့်နှစ်ချိန်သာလျှင်ညာဘက်၌တွေ့ဖူး၏မိုးကလကာကြီးအတွင်မှကြဲကလေးတွေပြူတိပြူတိငုံကြည့်နေသည့်ညာကတစ်ချိန်ထိုညာသည်ကိုတောင်းပန်လိုသဖြင့်ကိုချိန်လိုက်သည့်ကိုတွေ့ခွင့်ပေးလိုက်သည့်ညာဖြစ်၏သို့ပါလည်းနှင့်ကိုသည်မိမိကိုချမ်းသာမပေးခဲ့သို့သောမိမိသည်မင်းရဲ့တွဲတွဲတွင်လဲလဲမြမြင်ရသောကိုဤမျက်နှာကိုတရှိုင်မမတ်ကြည့်ရင်ကျဉ်နှက်နှစ်သိမ့်ခဲ၏ထို့သည့်နောက်ကိုနှင့်ညဘက်တွင်တွေ့ခွင့်မကြုံကြိုက်တော့ပဲကိုစကားကိုယုံလျက်ကိုနှင့်ခွဲထွက်လာခဲ့၏ယခုနှင်းမမောအောင်တွင်နှစ်ချိန်မြောက်တွေ့သောညသည်နောက်ဆုံးချိန်တွေ့ရသည်လည်းဖြစ်သောညဤညာ၌တွင်မူကကိုဤဘလူးရုပ်သည်ပေါ်ခဲ့၏ကိုသည်မိမိကိုအပျော်တတ်တဲ့အမဲလိုက်တကယ်တို့လိုက်မိမိအသွေးသားကိုကျွတ်ကျွတ်ဝါမြူရန်ရက်ဆက်ပြုံးမှစွာပြူချင်းဤမြပြည့်ရသောကိုကြောင့်ဂျင်းဂျိုင်းဟူသောတန်ကြောင့်နာဟာဘီရဲ့တွေးသည်ရက်ဤလက်နက်ကင်သုံးယောက်တို့ကိုတွေးရဤမိမိအားလာခေါ်ကြခြင်းဖြစ်ဤအခုမှစစ်စီကြမယ်ထင်ဤနာဟာဘီသည်ဝမ်းနည်းမှုကြောင့်အားငယ်စားပြုနေပြီဖြစ်သည်ကိုအားခဲလေလနကိုင်းတို့ခေါ်ဆောင်ရနောက်သို့လိုက်ခဲ့၏အခန်းပြင်ဘက်သို့ရောက်သည်နှင့်မိမိ၏ပုံမှန်ကိုမိမိခန့်မှန်းကြည့်၏အမို့ဖြစ်ပွားသည့်ညကမိမိတို့ရိုးရာဝတ်ကိုဝတ်ထားသည်ထိုညကနှင်းဆိုသောဖုံဖုံထဲတွင်ပြပလူးလူးဖြစ်အောင်ကိုနှင့်လုံသက်ကြပြီးနောက်ကိုကြောင့်ဆုတ်သွားသည့်အင်ကြီးကိုတတ်သည့်အဖြစ်တင်ပြရန်ဆိုင်ရာတို့အားပေးအပ်လျင်အဖော်တယောက်ထံမှအင်ကြီးတစ်ထည်ကိုကမန်းကဒန်းချွတ်ယူလာခဲ့၏ထိုအင်ကြီးသည်မိမိကိုယ်လုံးကိုယ်တည်းဖြင့်မတော်သည်ကိုထိုစဉ်ကသတိမထားမီယခုမှဖိုက်သားတစ်ခုလုံးပေါ်နေသည်ကိုသိရ၏လှုပ်လိုက်တိုင်းချုပ်ရိုးတွေဆုပ်ပြဲလျက်မိမိ၏အတွင်သားတို့ပြူထွက်လာသည်ကိုမြင်ရ၏မိမိတို့ရိုးရလုံချီကလည်းရင်ရှားဝေးရရနိုင်သည့်လုံချီမျိုးမဟုတ်သည့်အပြင်ဒူးပေါ်သည့်အထိတိုတောင်း၏ထို့ကြောင့်လက်မောင်းခြေထောက်ပိုက်ခါစသောပေါ်စေသည့်အသားများကိုတောင်ဖြုတ်များအကိုက်ခံထားရသဖြင့်ဖူပိန်တွေဖြစ်နေ၏။နာဟာဘီသည်မိမိကိုမိမိကြည့်ရင်ယင်ထဲ၌မတတ်မတာဖြစ်လာ၏။အမှုဖြစ်ပွားရသည့်ညကစား၍ယခုအချိန်ထိကိုလက်စီကြောခြင်းမပြုရသေးသောမိမိရဲ့ဖို့တကယ်တောင်ပေါ်နာကအရင်မှကြီးကဲ့သို့ဖြစ်နေ၏။ဤသို့ဖြစ်နေရသည့်အရင်မှကြီးအားညီသည့်ဂုံဒီရရှိလူကြီးတစ်ပေါင်းသည်အရေးတရူပြုလျက်ခေါ်ပြောဝန်မှညီ၏။နာဟာဘီသည်နှလုံးခတ်ခိုင်ထားလျက်အာတင်းနေရင်မျောလင်းချက်တွေကုန်ဆုံးရောပါလာ၏မိမိကိုကြည့်နေကြလေသလားဟုပတ်ဝန်းကျင်ကိုသတိထားလိုက်သည်နှင့်ရဲဌာနအတွင်သို့ခေါ်ဆောင်လာကြောင်းသိရ၏ရဲဌာနထဲ၌မိမိနှင့်မျက်နှာမတည့်ခဲ့သောအရာရှိကြီးနှင့်လက်နက်ကင်တပြည့်များထို့နောက်ကိုနှင့်အတူတစ်ချိန်မျှမြင်လိုက်ရသဖြင့်မိမိကမှတ်မိနေသောတကိုယ်လုံးစိန်ရွှေကြောက်တံပရံများတွေတည်နေသည့်ခင်မီပမာမျိုးသမီးဟဲ့ကောင်မဟိုမှာထိုင်အရာရှိကြီးသည်တမန်တလင်းတနေရသောလက်ညွညွပြလိုက်အရာရှိကြီး၏မျက်နှာလေတံဟန်ပန်တို့သည်ယခင်ကထပ်ပေါ်၍ခတ်ထန်ရက်ဆက်ရဲလာသည့်ကြောက်မက်ဖွယ်သွင်းမျိုးဆောင်နေ၏နာဟာဘီသည်ထိုင်လည်းမထိုင်ဘာမျှလည်းမတုံ့ပြန်ပဲအရာရှိကြီး၏မျက်နှာကိုစူးစိုက်ကြည့်နေ၏ထိုင်ဆိုတာဘာပြန်ကြည့်နေရလဲဒီကောင်မငါ့ကိုခုခံမလို့ဟဲ့ကောင်လေးလှုပ်စမ်းအရာရှိကြီး၏စကားမဆုံးမီခါစီတို့ဖနှက်နှင်းဆောင်ကန်ခြင်းကိုခံလိုက်ရ၏ရှိသောဟတ်တို့ဟတ်တို့ဖြစ်သွားစဉ်မျက်နာတို့သဝါဖြင့်ပိတ်ရိုက်ပြီးကိုခံရရပြန်၏မျက်လုံးထဲ၌ပြာကနေဖြစ်သွားပြီးရီဝူဝေရှိလာ၏က
格拉坦波奈西格古拉巴沙道尼的马梅马西奈因为伊都苏格看亚迪古拉冈如果他的尼亚尼姆主导阿丘坎经历天奈也可以露露西尼巴迪古阿丘坎姆西维第一种尼亚主尼尼亚迪古拉冈托边咪咪阿朱森丁丁替外文比如加罗米无多阿弟弟拉冈他在那天问来伊伊蒂古蒂娜蒂尼亚娘咪咪个一年里的尼亚迪亚米亚都衰减盘来，雷米都受干盘看来也下到甘肃的两难干的，龙娃们龙奶没心的人言语无讲的，奥看他们的脸脸一阵阵干眼睛我看你呀，哈，老家吧哈，你若没盘眼你叫哪里？伢书记一二等长拿下笔的，平衡来的李文烈咪咪来追马路过路来，突然咪咪一男家叫卡。十步差地路过，等那点伢片歪弯长家土家地过看来呀！那天来，多多的人呢，苏平苏平进来的开面，特别那来要听面味道，阿带小马袄，那袄样样样，多多，我土皮好多地的，但伢片长伢味道大港街道，阿松松样样色，边个一东沙看单双色，俺把那伢看来双细色，土长，怕那片干家。在那整片山脚，得打高级名片，上头家的一家嘛。朱月月家大也大嘞，龙娃来么大呗。咪咪姨们他到亚细吉西亚都一点都会要大伊，那哈味的。亚细吉伊来没有，咪咪也手感来难的，头脑。这边个水牛来比多，亚细吉个格拉坦波嘛上水吃来伊。白吉个奶奶在尼亚的亚细吉个阿妹来亏的。大港个水盖水卡来比多，被人家水卡伊。外文干上土上的加工刀，也是第一的平面的。也是第个把土米上米干米加工刀上，阿得查阅查了。这查的查嘛，文样土难干上难。大妈穿几穿拉到路沿马街啊，龙湾马路。米多伢没熬难，没用难，苦看难米撇到也是第一来米个概念概念。阿会偷几个水烟的比多，水烟楼卡伊。先说这么，把这丫头先带来呢，六千的路弄来呢，这么多么土布，大妹妹这么表开不点好了。先说天啊，这么难度，这要有个靠大妹做了，苦这么靠大妹做来路啊，先妹哪里了？先路嘞，这么再到了六家吧，这么的先妈八妹，南下边的，今天毛海多在修钱难度，哎呀，手机一面哪里都改月哪几单片表演。阿大们修南道比皮得片，天亮了水道也水机的，南下边一表单个阿龙拿来，这个来皮南的和八月天亮的，头前，他在到亚马基亚秘密一来有个手感的，秘密一的古龙个北边亚边后沿楼卡的，一轮，阿龙天亮早有拉比皮道面那片，没比没大熬夜，秘密的被叫面个也三样来卡的，首先知道比较的要的。太阳西升呀，蝴蝶个在地面上落呗。哎呀，水机来干将你身那边，南下边有讲个，在那电片也来伊，来咋多到南下边的？哎呀，水机伊来没有那么落呗，在地面要多的。我讲那对路路片在地面来水的，南下边伊来太慢。哎呀，水机伊来边个，要咋子来要多个，这边那边偏有咋样伊？哎呀，水机伊这边的蝴蝶。对露露的弟妹的男孩比一照片机构但那片少年表演。我老娘们老板呢第一段没第一段这么年轻的把他带的没样来我。给他唱一波来。西格拉到我们这唱一年的没有的没一段片。秘密过来。男孩比一哭跟这个看来样到除了那干的我接枪到我们那片没有的没白都来接。给上面去吧我妈的。你刚把这路来听吗把妈妈骗死了。阿古端姐姐为东里拉家嘛地嘛，我老板呢说，我老板呢哩，先罗下个是卡表男，人家外面表叔家嘛哦，不嘛没满意，所以拿单个一度面不能上家，哎呀，手机一的比罗的，哎呀，手机是要多，阿龙问问要多在，哎呀，手机的，你打听到手机呢，阿龙老板叫我啥我先查到，不嘛没有的没需要多，先用啥来接。俺跟罗米斯做的事嘛，的路皮呀，谁不干嘛不？阿来拿吧嘞，杨三年家的嘛，要你呀了，杨三年路会骗你家呀啦呗。呀，是的的，阿丹过几耐，包别别骗老蒋拿到一单白银 ，Mrs. 做的的，
มิมิกะละไทมาทาเลอะยาชิจีอีชิโตขัญญาเทวาสายาไลกะซามชิบาบุลิจมาทีเมมังโกสกาทะพุลามีเชนอข้อค้านนาบาจมาเบอ้านานีบาเดอะคุมะมีรอบาวจมาแองเกลซียะเบตีเชนเดดอกเตอร์ฮาบาจองอะรียองมะนีไนมไทไนตวาเชนยาลาเลดอกเตอร์เนทีเมมากะဆရာမနဲ့သူနာပြုဆရာမအဖြစ်အပြင်တခြားဘက်လိုအဆက်အသွယ်ရှိခဲ့ဘူးတလေအဲ့ဒါအမှန်တိချင်းတယ်သူအင်မတန်သွားချင်းတယ်ဆိုလို့အန်ကယ်ကလိုက်ပို့ရတာပဲအန်ကယ်လည်းဘာမှမသိလိုက်ရဘူးမိမိလည်းဘင်းကိုမိမိလည်းနှစ်ဖက်ဖြင့်ပုတ်တတ်နေနေရိုစီးသောချွေးပေါက်တို့ဖြင့်မတတ်မတာရှိနေပုံရသောအရာရှိကြီးကိုမစ္စဂျော်ဒက်ဒီစူးဆိုင်ကြီးထို့နောက်မျက်နှာလွှဲလဲပရင်းပေါက်တန်တိုင်းများအကြားမှမြင်နေရသောအဝေးရှိတောင်ပြားကြီးများကိုညွန်ငီးထို့နောက်လှပသောလက်ဆွဲအိတ်ထဲရှိအဖိုးထိုက်တန်လာသည့်ကာရက်ရွှေရောင် secret ဘူးကိုထုတ်ယူလိုက်ပြီး secret လေးကိုမြည်တောင်း၏ဆရာဝန်ဆရာမအနေနဲ့ဖြင့်ဒေါက်တာနဲ့ဒီမင်းမအရင်တော့ငါဖေးချီထိဆက်ဆံခဲ့ဘူးတလေ။ဘာကြောင့်ဒေါက်တာကိုတည်သည့်အထိဒီမင်းလေးကတက်လိုက်ရလာလဲ။ဒီမင်းမရဲ့ရွာမှာဒီကိစ္စနဲ့ပတ်သက်ပြီးလူတွေကဘလို့ပြောနေကြတယ်လဲ။အဲ့ဒါလားတော့အန်ကတိမှပေါ့အမှုနဲ့ပတ်သက်လို့ပေါ့လေ။ကျမကသိချင်တာလေပါတယ်။အန်ကမသိတာမှန်ပဲ။ဒီပင်ကူမရဲ့ရွာမှာတော့ဒေါက်တာကကိုတက်တက်ပုံမရရှိအောင်ကိုလာလာပဲလို့ပြောတာတရွာလုံးလူလူကကြားတယ်လို့သိရတာပဲအဲဒီနောက်တော့ဒေါက်တာနဲ့ဒီမိန်းမတွေ့ကြပြီဒီမိန်းမကဓာတ်နဲ့ထိုးတက်လိုက်တာပဲသူ့ကိုမကျင်မနှက်ဖြစ်ပြီးထိုးတာဖြစ်ချင်းဖြစ်နိုင်တာပေါ့ Mrs. Jordady secret ကိုညင်၍ဖွာနေထိုးနောက်အရာရှိကြီးမျက်နှာကိုစူးဆိုင်ကြည့်ရမှပြုံလိုက်သည်တက်တက်ပုံမရတရားဝင်ဖြစ်သွားမှလည်းဒေါက်တာကစိုးရင်ရှာတယ်ထင်ပါရဲ့Mrs. Jordady အသာမထွက်ပဲအတန်ကြာအောင်ပြုံးနေဒီမှာအန်ကယ်ရဲ့ဒေါက်တာကိုတီးကြလိုက်လူတိုင်းကတော့ယုံမှာမဟုတ်ဘူးအန်ကယ်တို့လောက်ကြံစင်ထားလားဆိုရင်တော့ဖျက်ပစ်လိုက်ပါဒေါက်တာသွားလာနေကြကြေးစားမင်းရှင်တယောက်ကအချာအချောင်းတစ်ခုခုကြောင့်တတ်တယ်ဆိုရင်ဟုတ်သေးရဲ့ Mrs. Jordady ကနောက်စကားကိုအင်္ဂလိပ်လိုပြော၏ထို့နောက်အရာရှိကြီးဤတပည့်တွေတဲကအင်္ဂလိပ်စကားတတ်ကြွန်းသူများပါလိမလားဟုအကဲခတ်သေး၏မတွေ့ရသည်နိညာဘက်အိမ်သို့လာရင်အရာရှိကြီးကမှကြား၍နှုတ်ဆက်ထွက်လာ၏မစ္စစ်ဂျော်ဒက်ဒီမိမိရှိ၌သွေးယိုစီသောဥကောင်ဖြင့်မရှုမလားလဲပြုံနေသောမိမပြိုထွားထွားကြီးကိုတွေ့ရ၏ထို့ကြောင့်အနီးဘက်သို့ကန့်လျင်မျက်နှာကိုတည်တည်ချာချာငုံကြည့်၏ကြောက်စရာကြီးပဲတကူလုံးအဖုတွေနဲ့ချမ်းချမ်းတန်တန်ဓာတ်နဲ့တော့ယောက်ျားလေးဟာတော်တော်အံ့ဩဖို့ကောင်းတယ်အန်ကယ်ဒီမိမကသူ့နေရာသူပြန်ပို့လိုက်ပါနောက်ထပ်ဘာမှမလုပ်ပါနဲ့Mrs. Jordady ချင်းနေစင်နိုင်ပင်နာဟာဘီဤမျက်လုံးသည်တဖြည်းဖြည်းပွင့်လာ၏ထို့နောက် Mrs. Jordady ဤမျက်လုံးကိုစူးဆိုင်ကြည့်ရှင်ပြောလာမှန်းတယ်ရှင်ယောက်ျားရှင်ပေါ်မှာဘလို့ပြုတ်မှုတယ်ဆိုတာမသိရပါပဲကြောက်စရာကြီးဖြစ်တဲ့ကျမရဲ့ချင်းရင်မှာတော့အင်မတန်အဆက်ကင်းကင်းနဲ့ရှေးကလေးကအလောက်ကြီးပြုတ်ခင်တောင်းခဲ့တယ်ရှင်အခုလည်းအဲ့ဒီလိုလာတောင်းတာပဲတောင်းဆိုလို့မရတော့ trace ံတကောင်လို့စော်ကားမော်ကားလုပ်တယ်ကျမကအနိုင်ထက်ပြုတ်ကျင်လို့မနိုင်နိုင်ဘူးဆိုတာသိတော့ကျမအင်ဂျီကိုဆွဲဆုပ်ပြီးဒီမှာကြည့်စမ်းနာဟာပြီးသည်မိမိဤအင်ဂျီကိုဆွဲလေးပြား၏မိမချင်းချင်းပင်မှတ်မောအားကြပွဲကောင်းသောရင်သားအဆုံး၌ Mrs. Jordady ဤမျက်လုံးအဆုံးသည်ငြိမ်းဆိုင်နေ၏အခွန်နွားလိုက်သည့်ပဲစင်စားဦးကဲ့သို့ရွှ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 ွ
Mi mui elane, tintin jojashi do yen that petri, jima do, doatan yaji nyane etu, pu yang yume, so piani, nahabidi, enji go, lend a pepsin, piampolai. Dilo tayam yu yalai de me madiaha, below don't yam lezula, shin sin saji, shin di puga, jossia gong at yai madia, jis army mission hobu, jis army mission in a bounding chin yala, shin of jaga, tamago, tune a mien and sasani da me mission in a soga jilo.Akulu, Jossia Gangna, Yamaji, a cargo move, can do yala. Mimi Gedovi, English Gapian, Pita Telesa, Pian Johnny Dona Havigo. Mrs. Jodetti, a low Monty Domianapian, the days is a suicide. Doji, Yajarin, Shimjan Tapo Singer, Jacque Gangunato, Yamaji, Hamper, a long tail ponte nine, Niadi. She shit, coma, Oma, Jau you to Jimia Gedo, a Joseph Jana Ladigo, the Ditami Lai, Tojali.ပေါ်ရဲ့ဝင်းဒိုးစိတ်တွေပေါ်လာ၏။မုန်တီတော်မျက်လုံးလေးလုံးတို့သည်တဦးနှစ်တဦးရှင်းပြိုင်ကြည့်နေရမှာမစ္စစ်ဂျော်ဒက်သည်။နှာခမ်းဆွန်တစ်ဖက်ကိုကော့တက်ရုံများပြုံးလာ၏။ထို့နောက်မျက်နှာကိုဆက်ခနဲမော့ကြည့်လိုက်ပြီးလည်းတစ်ဖက်သို့ဖြင်းရင်းစွာလှည့်ရဲ၏။ဒီကောင်မကြီးကတွေ့ရမြင်ရရှောက်ကိုက်နေတာပဲ။သူ့နေရာသူမြင်မြင်ဆွဲပို့လိုက်ကြတာ။
ဟိုရောင်မှာစီးရောင်ကကွန်ပေါင်ဒါတစ်ယောက်ခေါ်ပြီးသူ့ထံရဆေးထည့်ပေးလိုက်။နာဟာပြီးသည်လက်နက်ကင်6ယောက်တို့၏အလဲ၌သွေးရောဖြင့်ယိုစီးနေသည့်ဥကောင်မညွတ်စေပဲမိမိကိုမိမိအစွမ်းကုန်အားခဲလျက်ပါသွား၏။မစ္စစ်ဂျော်ဒက်သည်နာဟာပြီးမိမိမျက်စိရှင်းမှပျောက်ွယ်သွားသည့်အထိငြိမ်သက်ရနေ၏။မိမိရှင်းမှထွက်သွားကြသည်ကိုလည်းမလှုပ်ရှားသောကိုမလှုပ်ရှားသောမျက်နှာမလှုပ်ရှားသောမျက်လုံးတို့ဖြင့်ငြိမ်သက်ကြည့်နေ၏။လူပါဝါလုံးသောအရင်ကောင်မကြီးသည်မိမိကိုမတန်မရာစော်ကားမော်ကားပြုတ်လုသွားသည်ဟုအသေးခိုင်အောင်နာကြည့်နေ၏။သို့သောမတန်မရာလူကိုစကားဖက်ပြန်ပြောရန်မသိတိုးတိတ်သောပင်သက်ကိုရှူရှိုက်လိုက်ပြီးနောက်မစ္စစ်ဂျော်ဒက်သည် secret တလေးကိုညှိတောင်းလိုက်သည်။အကန့်အကန့်ရှိသောတော်ပြန်အစဉ်အဆက်မြင့်သောတောင်ပြားကြီးများပေါ်ကနှင်းမုံနှင်းဝေးတို့ကိုတည်ယူလာသောချမ်းမြေ့မြေ့လေးပြေသည်မစ္စစ်ဂျော်ဒက်၏ချွေးဆိုးနေသည့်မျက်နှာကိုဝင်ရောက်ပတ်ဖြန်၏။ဤအေးဆိန်တော်လေသည်မစ္စစ်ဂျော်ဒက်ယင်ကိုအေးချမ်းမှုမပေးနိုင်ခဲ။နားဆင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။နောက်လာမယ့်အပိုင်းဆက်များကိုလည်းစောင့်မျှော်နားဆင်ပေးကြပါဦးနော်။ကျမရွှေတုပ်ပါ人类文化乱象，人中各国文化乱，才应该统一。云长大人心系党政，欲为政。